ဒီကစုံမဲ့ချင်းလေးခန်းစားခွင့်ရလဲကျွန်တော်ရဲ့တငယ်ချင်းစောခုဆဲပဲရေးပါတယ်ကျွန်တော်တခုပြောစရာကြံနေပါတယ်ကျွန်တော်ကိုတီးခတ်ပေးနေတဲ့ကျွန်တော် Emperor တစ်ဖွဲ့လုံးကိုကျွန်တော်သိကျေစုတင်တဲ့အကြောင်းလေးကျွန်တော်ပြောပြစေဦးနောက်ပြီးတော့အရန်အလုရှုပ်နေတဲ့လူတယောက်ရှိပါတယ်ကိုညစ်ထုတ်ကတော့ဟိုးသူ့ရဲ့ကားထဲမှာ mixer ကြီးနဲ့အတူကျွန်တော်အတန်ကိုဖမ်းပေးနေပါတယ်ကျေစုအများကြီးတင်ပါတယ်ကိုညစ်ထုတ်ちょっと待って。